မင်္ဂလာပါအခုဗီဒီယိုလေးမှာတော့ Microsoft Excel သုံးပြီးတော့ဝန်ထမ်းတွေရဲ့အလုပ်စာဝင်တဲ့ရက်ကနေပြီးတော့ဒီနေ့အထိသူတို့ရဲ့လုပ်သက်ပေါ့နော်လုပ်သက်ဘယ်လောက်ရှိလဲဆိုတာကိုနှစ်လရက်နဲ့တွက်ထုတ်ပြသွားမှာဖြစ်ပါတယ်အခုဒီမှာဆိုလို့ရှင်ဒါသူတို့ရဲ့အလုပ်သမားတွေရဲ့နာမည်တွေပါတယ်ဒါကကြတော့အလုပ်စာဝင်တဲ့ရက်ပေါ့နော်ဒါကတော့ဒီနေ့ရက်စွဲပေါ့ပြီးရင်ဒါကတော့လုပ်သက်တွက်တာပေါ့နော်ပထမဆုံးတစ်ယောက်ဆိုလို့ရှိရင်ဟိန်းထန်းညီပေါ့သူဆိုလို့ရှိရင်အလုပ်စာဝင်တဲ့ရက်က9လပိုင်း15ရက်နေ့2020မှာအလုပ်စာဝင်တယ်ဒီနေ့ရက်စွဲကကြတော့1လပိုင်း26ရက်နေ့2024ပေါ့သူ့ရဲ့လုပ်သက်က3နှစ်6လနဲ့17ရက်ရှိပြီပေါ့နော်အဲ့ဒီပုံစံမျိုးလေးတွက်မယ်နောက်တစ်ယောက်ဆိုလို့ရှိရင်သူက4လပိုင်း19ရက်နေ့2019မှာအလုပ်စာဝင်တယ်ဒီနေ့က1လပိုင်း26ရက်2024ဆိုတော့သူ့ရဲ့လုပ်သက်က4နှစ်6လနဲ့9ရက်ပေါ့နော်အဲ့တော့ဒီလိုပုံစံလေးတွက်ထုတ်ကြည့်မယ်အဓိကကတော့ဒီမှာသုံးသွားတဲ့ function က date if function ကိုသုံးသွားတာပေါ့နော် date if ပေါ့အဲ့ဒါလေးတွေကိုဖြတ်လိုက်မယ်ပြီးရင်ဒီမှာရေးမှာပေါ့နော်အဲ့တော့အရင်ဆုံး formula ပဲရိုက် function ပဲရိုက်အရင်ဦးဆုံး equal to ရိုက်ပေးရမယ်ပြီးရင်ဒီမှာသုံးရမယ့် function က date if ပေါ့နော်အဲ့တော့ function name ရိုက်တဲ့အခါမှာစကားလုံးအကြီးဖြစ်ဖြစ်အသေးဖြစ်ဖြစ်ရိုက်လို့ရတယ်အဲ့ဒီမှာတော့အကြီးပဲရိုက်လိုက်မယ်DATEDIF dative ပေါ့နော်ပြီးတော့ရင်လက်သေးဝင်ဖွင့်မယ်အဲ့တော့သူ့ထဲမှာဆိုလို့ရှိရင်အရင်ဦးဆုံးနှစ်ကိုဆွဲထုတ်မှာပေါ့နှစ်ရယ်လရယ်ရက်ရယ်ပေါ့နော်အကုန်လုံးဒီ function ကနေပြီးတော့ထုတ်ပေးတယ်အဲ့တော့ dative ရိုက်ပြီးတာနဲ့အရင်ဆုံးဘာရိုက်မလဲဆိုလို့ရှိရင်အလုပ်စဝင်တဲ့ရက်ပေါ့နော်ကိုကအလုပ်မဟုတ်ပဲနဲ့အခြားတစ်ခု stat date တွေပါဆိုလို့ရှိရင်လည်း stat date ပေါ့စားတဲ့ရက်ရိုက်မယ်ပြီးတော့ရင် comma ပြီးရင်စုံတဲ့ရက်ပေါ့နော်ဒါဆိုလို့ရှိရင်ဒီနေ့ပေါ့စုံတဲ့ရက်ကိုနှိပ်မယ်ပြီးတော့ရင်ခေါ်မှာကိုကနှစ်ကိုလိုချင်တာဖြစ်တဲ့အတွက်အဓိကဒီမှာရေးပေးရမှာကတပယ်ကုတ်ထဲမှာ y ဆိုပြီးတော့ရေးပေးရမှာဒါမှဒီခြားနာချက်ပေါ့နော်ဒီ date နှစ်ခုကြာခြားနာချက်ကဘယ်နှစ်လဲဆိုတာကိုသူကပြပေးမှာကိုကနှစ်ပဲလိုချင်တယ်အနောက်ကခုနလိုမျိုးရီယာဆွဲစက်ကလုံးလေးမလိုချင်ဘူးဆိုလို့ရှိရင်ဒီလောက်ဆိုရင်ရပြီဒါဆိုရင်ဘယ်နှစ်ပေါ့ပြီးတော့ရင်နောက်ထပ်လထက်ရိုက်ပေါ့နော်ပြီးတော့ရင်ရက်ပေါ့ကိုအဲ့လိုမှမဟုတ်ပဲနဲ့ခုနလိုမျိုးဘယ်နှစ်ပေါ့ဥမာ3နှစ်ဆိုလို့ရှိရင်လည်း3 years 4နှစ်ဆိုလို့ရှိရင်လည်း4 years အဲ့လိုမျိုးလေးလိုချင်တယ်ဆိုလို့ရှိရင်တော့ year ဆိုတဲ့စကားလုံးလေးကိုထည့်ပေးရမယ်အဲ့တော့ဒါလေးကိုခွင်းပိတ်မယ်ပြီးတော့ရင် year ဆိုတဲ့စကားလုံးလေးကို ampersand နဲ့ခံပါပေါ့နော်အဲ့တော့ ampersand ရိုက်မယ် shift နဲ့7နဲ့တွဲရိုက်မယ်ပြီးတော့ရင် double quote ပြီးရင်3နဲ့ years နဲ့ကြားထဲမှာ space လေးချမယ်ဒါကြောင့်မလို့ဒီမှာ space တစ်ချက်ချမယ်ပြီးတော့မှ years years ပြီးတော့ရင် comma 3 years ပြီးရင် comma 17လဆိုလို့ရှိရင်လည်း11 months comma အဲ့ဒီပုံစံလေးဖြစ်တဲ့အတွက်ဒီနားလေးမှာ comma ထည့်တယ်ပြီးတော့ရင် double quote ပြန်ရိုက်မယ်ပြီးတော့မှ ampersand နဲ့လအတွက်ကိုထပ်ဆွဲထုတ်မယ်အဲ့တော့ ampersand ရိုက်မှာဖြစ်တဲ့အတွက် shift နဲ့7နဲ့ရိုက်မယ်ပြီးတော့ရင် dative ပေါ့နော် DATEDIF ပေါ့နော်ပြီးတော့ရင်လက်သေးဝင်ဖွင့်မယ်ဒီတစ်ခါလကိုဆွဲထုတ်မှာပေါ့နော်အရင်ဦးဆုံး start date ပေါ့အလုပ်စာဝင်တဲ့ရက်ကိုနှိပ်မယ်ပြီးရင် comma end date ပေါ့နော်ဒီအလုပ်ဒီနေ့ပေါ့နော်ဒီနေ့ကိုထည့်မယ်ဒီမှာဆိုလို့ရှိရင်နှိပ်လို့မရတော့ဘူးနှိပ်လို့မရတာဖြစ်တဲ့အတွက် C2 ပေါ့နော်သူ့စေခွက်ကိုပဲရိုက်မယ်နော် C2 ပြီးတော့ရင် comma ပြီးဒီတစ်ခါလိုချင်တာကလကိုလိုချင်တာဖြစ်တဲ့အတွက်တပယ်ကုတ်ထဲမှာရိုက်ပေးရမယ်စလုံးက ym ဆိုပြီးတော့ရိုက်ပေးရမယ်ပြီးရင်တပယ်ကုတ်ပြန်ပိတ်မယ် date if function ကိုလက်သေးခွင်းပြန်ပိတ်မယ်ပြီးတော့ရင်သူ့ကိုလည်းခုနအတိုင်းပဲ17လဆိုလို့ရှိရင်11 months 10လဆိုလို့ရှိရင်10 months အဲ့လိုလေးပေါ်ချင်တာဖြစ်တဲ့အတွက် month ဆိုတဲ့စကားလုံးလေးကိုထည့်ရိုက်မယ်အဲကြောင့်မို့လို့ ampersand လေးခံမယ်ပြီးတော့ရင်တပယ်ကုတ်ရေးမယ်ပြီးရင် space တစ်ချက်ချပြီးတော့မှ month ဆိုပြီးတော့ရေးလိုက်မယ်ဒါကကြတော့ပေါ်ချင်တဲ့စကားလုံးလေးပေါ့နော်ပေါ်ချင်တဲ့စကားလုံးလေးမို့လို့ဒါထပ်ပြီးတော့ထည့်ရိုက်ပြရတယ်ပြီးတော့ရင် comma ပြီးတော့ရင်ဒါလေးကိုတပယ်ကုတ်ပြန်ရိုက်မယ်ပြီးရင်နောက်ဆုံးကကြတော့ဘယ်နှစ်ရက်လဲပေါ့နော်ရက်ကိုလိုချင်တာအဲ့ဒီတော့ကြောင့်မို့လို့ခုနကအတိုင်းပဲ dative function လေးကိုပြန်သုံးမယ်အဲ့တော့အဲ့ဒီ function လေးကိုလည်း ampersand နဲ့ဆက်မယ်ပြီးရင် DATEDIF dative ပြီးတော့ရင်ခွင်းလေးဖွင့်မယ်ပြီးရင် start date ပေါ့နော် start date ကခုနကအတိုင်းပဲဒီစေခွက်လေးပေါ့နော်အဲ့တော့ B3
B3 static ကခုနကအတိုင်းပေါ့နော်ဒီဆဲခွက်လေးပဲအဲကြောင့်မို့လို့ B2 ပေါ့နော် B2 comma ပြီးသွားရင် C2 comma ဒီတစ်ခါလိုချင်တာကရက်ကိုလိုချင်တာဖြစ်တဲ့အတွက်ဒီတပည့်ကုတ်တယ်မှာဒီတစ်ခါရေးပေးရမယ့်စကားလုံးလေးက MD ဆိုပြီးတော့ရေးပေးရမယ်ပြီးသွားရင်တပည့်ကုတ်ပြန်ပိတ်မယ်ပြီးရင်လက်သေးခွင်းပိတ်မယ်ပြီးရင်သူ့ရဲ့အနောက်မှာလည်းဘယ်နှစ်ရက်ပါပေါ့ဥပမာ9ရက်ဆိုရင်5 days 6ရက်ဆိုရင်6 days အဲ့လိုလေးပေါ်ချင်တာဖြစ်တဲ့အတွက် days ဆိုတဲ့စကားလုံးလေးကိုထည့်ရမယ်အဲ့တော့အဲ့ဒီစကားလုံးလေးကို emphasis နဲ့ဆက်မယ်ပြီးရင်တပည့်ကုတ်ပေါ့နော်တပည့်ကုတ်ထဲမှာအခုဒီမှာရိုက်ထားတဲ့ဒီ formula ကဒီအောက်ထိကိုရောက်နေနော်ဒီအပေါ် formula ဘာမှကြည့်လဲရတယ်အဲ့တော့ဒါလေးကိုနည်းလေးအဲ့တော့ဒီအပေါ်က formula ဘာမှကြည့်လဲရတယ်ပေါ့နော်အဲ့တော့တပည့်ကုတ်ထဲမှာတပည့်ကုတ်ရေးမယ်ပြီးတော့ရင် space တစ်ချက်ချပြီးတော့မှ D A Y S D ဆိုပြီးတော့ရိုက်လိုက်မယ်ပြီးတော့ရင်တပည့်ကုတ်လေးပြန်ပိတ်မယ်ဒါလေးပဲပေါ့နော်သူ့ရဲ့အနောက်မှာ comma ခန့်စရာမလိုတော့ဒါကြောင့် comma ကိုထည့်ရိုက်စရာမလိုပြီးတော့ရင် enter တစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်3 years 6 months 11 days ဆိုပြီးတော့မှဘယ်နှစ်ဘယ်နှလဘယ်နှစ်ရက်ဆိုပြီးတော့မှမြင်ရမှာပေါ့နော်အဲ့ဒါလေးကို auto fill လိုက်မယ်ဒါဆိုလို့ရှိရင်ကျန်တဲ့ဆဲခွက်တွေမှာလည်းဒါသူတို့ date နှစ်ခုရဲ့ပေါ့နော် start date နဲ့ end date ရဲ့ခြားနားချက်ကိုမှနှစ်လရက်နဲ့သူကဖော်ပြပေးတာပေါ့အဲ့တော့ဒီပုံစံလေးပေါ့နော်အဲ့တော့ဒါအခုဗီဒီယိုထဲမှာကြတော့ Excel သုံးပြီးတော့မှဒါဝန်ထမ်းတွေရဲ့ပေါ့နော်လောက်သက်ကိုနှစ်လရက်နဲ့ပေါ့နော်ဘယ်လိုမျိုးတွက်ရမလဲဆိုတော့ပြောပြပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်